ပေါကူပိုင်းအုတ်ချုံခွင်းရဒေသစီစိုင်းမြို့နယ်လွယ်ပေါကျေးရွာအစုမဲရုံအမှတ်3ကျိုတိမဲလာပေးတဲ့အဖို့အဖွားတွေကိုပို့အမျိုးသားအဖွဲ့ချုပ် PNO ငကားတစိမ့်ပါတဲ့မဲဆွယ်ပညာပေးစာအုပ်နဲ့အသည့်ပညာပေးပြီးမဲဆွယ်မှုတွေပြုလုပ်နေတယ်လို့မဲရုံလှိမ့်လာတဲ့သူတွေကပြောဆိုရတယ်ငကားဘုံကတစိမ့်ရိုက်နှိတ်ခိုင်းတာဖြစ်ပြီးပါတီကခိုင်းတာလားဘ누구ကခိုင်းတာလဲဆိုတာကိုမသိရတယ်လို့ အဝင်းကြရကြီးကော်မရှင်ကိုပြောပြတော့မဲရုံအပြင်ဘက်မှာလှုပ်လှရတယ်လို့ပြောနေတယ်လို့မဲရုံလိလာတဲ့သူခွန်လီခမ်းကပြောဆိုပါရတယ်။ဒါအပြင်တချို့မဲရုံတွေမှာမဲပေးနေတဲ့အဖိုးအဖွားတွေကိုလှုပ်ဝက်မဲပေးကန်းအထိနှစ်ယောက်သုံးယောက်စောင့်ကြည့်ပြီးဘဲပါတီကိုထည့်ဆိုပြီးညှို့ကြားနေတာလည်းရှိတယ်လို့ဆိုပါရတယ်။ကျုပ်တင်မဲပဲဖြစ်ဖြစ်မဲပေးတဲ့နေ့ပဲဖြစ်ဖြစ်မဲရုံပရော်ဝင် guide 900အတဝဲနိုင်ငံရေးပါတီမဲဆွယ်ခြင်းမပြုလို့ရပါမိမဲ့ ดิโลผิดบัวหมูกะตัญญูหมูชิมมาคอมมิชชั่นก็ผีชิ้นเปิมะลูกสีแดงม่วงเนี่ยยั่วกอกกวยคอมมิชชั่นก็ပြောสูว่าเลยขะม๊า